နှစ်ယောက်ကလုံးဝ SU အစ်စ်မဟုတ်ပါဘူးတက်တော့တယောက်ကမိန်းကလေးချင်းချစ်တယ်မေတ္တာရှိရတယောက်ယောက်ရိုင်းပင်းတယ်ကူညီတယ်ဒီမှာမိန်းမဆက်ဆက်ပါဘဲထားပါတယ်ရည်စားရှိပါတယ်တနေ့ယောက်ျားယူကလေးမွေးမှာပါအဲ့ဒါလည်းထဲဟုတ်နော်နောက်ကအတန်လေးနဲ့လည်းပျော်ပေးကြဟုတ်ပန်းချင်းမယ်နော်ဟမ်ပန်းချင်းမယ်နော်အပန်းချင်းအချိန်ကျရင်အပျော်ဖြစ်နေတယ်တော့ကျရမယ်သူအရင်ယူသွားရင်တော့မပြောတတ်ဘူးပျော်ပျော်ပင်ကိုညမရယ်ဆိုအရင်ယူသွားတာဖြစ်စရာဖြစ်ဆန်းကြည့်မယ်ဆန်းကြည့်မာကြီးမာကြီးမာကြီးอ่ะမာကြီးရဲ့နောက်လမ်းစီကိုလိုက်ဆန်းကြည့်မယ်ညီမလေးဆန်းကြည့်မယ်ဘေဘီလေးမွေးလိုက်ချိန်ပေးမယ်โอเคโอเคตาလေးမွေးလိုက်ပေးစားမယ်โอเคနောက်ဆုံးနေ့မှာတိုက်ဆိုင်စွာနဲ့ပေါ့နော်ခုနကလည်းပြေတာတိုက်ဆိုင်စွာနဲ့ကံလဲဆက်လို့ဒီမှာအချိန်ကျလာလို့အဲဒေါက်တာတော်သူနဲ့ဆုံခဲ့တာဒါမစ်နာဟောင်းပွဲရနေစားပြီးကိုကကြာရင်သူကပြန်ဝဲဝင်ပေါ့နော်မင်းနေတော့သူပြန်တတိပေးရတယ်ဘယ်ကစတွေ့ရလဲဆိုတာအဲအဲ့နေစားလာပြီးတော့ရုပ်ရှင်တွေရိုက်တဲ့အချိန်မှာဆုံလာတဲ့အခါကျတော့တက်ကလည်းဟိုကိုနာမရှိရဲ့ဒါဂျူနီယာတွေဆိုလို့ရှိရင်အလုံးလည်းသိပါတယ်ခင်တယ်မင်းတယ်ကလေးတွေဆိုလို့ရှိရင်အဲအဲ့လိုတွဲခေါ်ပေးတယ်ဆုံးမတဲ့ဩဇာကြီးတွေးတယ်ပေါ့နော်အဲ့တော့သူကလည်းအဲ့ရောကလေးလေးတို့အမေနဲ့နှစ်ယောက်ထဲလာရဲဆိုတဲ့အချိန်မှာကိုရီးယားလည်းအမြဲတမ်းထက်ကလာတဲ့ထက်ကလေးရင်းနဲ့သူကလည်းသားမိနှစ်ယောက်ပဲဆိုအမြဲတမ်းမိသားစုလေးလို့ဖောင်ဖောင်စီစီလေးအမြဲတမ်းတူတူနေဖြစ်ကြတယ်တွဲတော့တွဲလာသွားလာစားတော့နော်အဲ့လိုတွဲလေးဖြစ်သွားကြတဲ့ခါကျရဲရင်းကြီးလာတဲ့အချိန်မှာဒီကားရိုက်ပြီးသွားတော့ဟိုတယ်မှာရိုက်တဲ့အချိန်နောက်ဆုံးပြီးသွားတဲ့အချိန်မှာငတ်ငတ်နဲ့ဗိုက်ဆာစားနဲ့အဲ့ဟိုတယ်မှာပြီးသွားပြီဆိုတော့အင်ကြီးလဲလိုက်ပြီးတော့ဗိုက်ဆာလို့ဆိုအန်ဒီကအာလူချော်ထုတ်ကျွေးရတယ်အဲ့ကျွေးတဲ့အာလူချော်ကိုစားရင်တပ်ပုံမဟုတ်ဟုတ်တို့ဘူးကျော်အတို့ဘူးကျော်လားအာလူချော်မဟုတ်ဘူးလားပေးနေသွားပြီတော့ကြောက်သူဝဲမမီကကိုမေးလက်ကြည့်ပြီလေမတူတော့ဘူးเนาะတက်ရွယ်မတူတော့ဘူးအဲ့ခါကျတော့အဲ့ဟာစားလိုက်တဲ့အချိန်မှာဓာတ်ပုံရဲရအောင်လှလိုက်တာအပြည့်နဲ့နေဝင်တာအားလားလို့ဆိုရိုက်ချင်စေပေါ့ရိုက်ချလိုက်တာပြီးလည်းပြီးတော့ဗိုက်စာလို့ငက်ငက်နဲ့ဟိုတယ်ကအလကားပေးတဲ့နှုတ်မထုတ်ကိုဖောက်စားတာအမတို့ဖောက်စားပြီးတော့ဒီလက်ကဒီလက်ကအဲ့အဲ့ရက်ပြီးတော့မူတည်းဘလုံးဝင်မှမသိဘူးအဲ့ရိုက်ချလိုက်ရဲရဲနဲ့မူကပါပါပြီလို့ဆိုပို့စံမှာတင်ပေးရအေးမူကပါပါပါခဲ့တယ်ပေါ့ရောက်သွားပြီးတော့အဲ့မှာအလှပုံလေးရရဲရိုးပါရဲ့ကွယ်အဲ့ယောက်ျားကြီးလိုမြင်မှာတော့လိုကမမြင်နိုင်ဘူးအဲ့လောက်နူးနေလှပါယောက်ျားလိုမြင်မှာလားပြောအရန်တော့ဒီလှလေးကိုနော်ပြောပေးမွေပေါ့မွေရပေါ့ရှင်တို့ရောမြင်လားမိမလို့အဲ့လေဟမ်ရှင်ပေါ်ကဲကိုမြင်လားသူ့ပြောတာသူ့ပေါ်ကဲကိုမမိမလို့မြင်လားယောက်ျားလိုပဲမြင်နိုင်မလားအဲ့ပြီးရောအဲ့တော့ကအဲ့ပရစ်ဇီဒင့်ချစ်တာလို့ဆိုပြီးတော့အတူတူဘွဲတွေအဲ့လိုမျိုးကြီးတိုက်ဖက်တာမရှိပါဘူးအဓိကမဂ္ဂဇင်းလေးရိုက်တာလေဟုတ်တယ်ဟုတ်တယ်တပုံလေးဂျာနယ်လေးမဂ္ဂဇင်းလေးရိုက်ဖြစ်တယ်မမိရအလူလေးရသားလို့ဖြစ်တယ်အလူတူလို့ဖြစ်တယ်မမိဘူးမလားမမိတယ်အလူတူလို့တာဘယ်လိုမှမမိရမှာမမိရဘူးတပုံလေးအင်တာဗျူးတော့ဖေးကြသေးအဲ့မှာလေးကိုခြိလိုက်သေးရလေရှင်းနေရှင်းရပါဘောမမီးရဲ့ပြီးတော့အိန္ဒိယလုတ်လေအိန္ဒိယဘောလိဝုဒ်လုတ်ရိုက်တာအဲ့ဒါအခုထိအမှတ်တရပဲကိုကကိုယ်နေနေမိမအစ်တမဲနဲ့သူကမိန်းကလေးလိုလှလှပပလေးဝှစ်ချင်တာဆိုကိုကယောက်ျားကြီးလုတ်ပေးရတယ်လေအဲ့မှာယောက်ျားဘောလိဝုဒ်သမင်တိုးနဲ့မုတ်သိမ့်မွေးနဲ့ဘောလိဝုဒ်စံပေးယောက်ျားပုံဝှစ်ပူပါရဲ့ပေါ့နော်အဲ့မှာအရိုးတော့ယောက်ျားလေးလုတ်ပေးမယ်နော်ယောက်ျားရောက်လည်းပေါ့မနေဘူးလိုက်တာဒီစားနေရောက်တယ်ဟိုအဲ့တော့ဆိုတကယ်ကြိုက်ပြီးတကယ်လက်စပီယန်အစ်စ်တွေဆိုပြီးတော့ထင်သွားကြတယ်အမှန်တော့ထက်လေအဲ့လိုကလည်းအင်တာဗျူးမှလည်းဖြေကြပါတယ်ဒါပေမဲ့တချို့မြင်တဲ့လူကမမြင်တဲ့လူကမမြင်ဘူးဆိုတော့နားလည်းမလို့ရရှိမှာပေါ့နော်ထပ်တော့ဒီအဲ LGBT အကောင်လုံးကို support ဖြစ်တယ်အရင်အားပေးတယ်လက်ခံတယ်အဲဒါပေမဲ့ထပ်တော့နှစ်ယောက်ကလုံးဝ SUV အစ်စ်မဟုတ်ပါဘူးထပ်တော့နှစ်ယောက်ကမိန်းကလေးချင်းချစ်တယ်မေတ္တာရှိရတယောက်ယောက်ရိုင်းပင်းတယ်ကူညီတယ်မိန်းမအမယောက်ျားရောအကောင်လုံးပေါ်မှာဒန်းသူမေတ္တာနဲ့ပေါ့နော်အဲ့လိုချစ်တဲ့စိတ်ပါမိန်းကလေးချင်းဆိုလို့ရှိရင်စာနာတဲ့စိတ်အသေးရတဲ့ချစ်စရာကောင်းတဲ့ဆိုတဲ့စိတ်အဲ့စိတ်နဲ့တောင်တောင်ချစ်တဲ့ပုံမှာ LGBT တွေရတာဝိုင်းရှစ်ပြီးတော့ပေါ့နော်တို့မျိုးလုံးထဲမှာကြည်နူးစရာလေးလို့မြင်ပြီးချစ်ပေးကြရတော့တကယ်အဲ့တော့လေကျေးဇူးတင်တယ်အခုတည်းလဲဆက်ပြီးတော့ shift နေကြတော့မယ်မဟုတ်မှန်တိတိနဲ့လဲအဲ့တော့ကပရိသတ်တွေက shift လုပ်ပေးကြတာပါမဟုတ်မှန်တိတိနဲ့ shift ပေးကြအဲ့တော့ထပ်မှဆိုလဲထပ်ကောင်းလေးရှိရဲသူမှလည်းသူကောင်းလေးရှိရဲပေါ့နော်အဲ့ဒါလဲ official အကုန်လုံးတည်နေကြရလေအဲ့ဒါဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်တိတိနဲ့ကိုလဲပရိသတ်တွေချစ်ပြီးတော့ချစ်ပြီးတော့ရှစ်ကြတာဟာဘာလဲလေကောင်လို့ရှိပါပြောအဲ့တော့ကလေအခုကမပြောသေးဘူးအဲ့လိုမျိုးတိတိနဲ့ကိုချစ်လို့ကိုတမင်ရှစ်ပေးကြတာတကယ်တော့ရမဟုတ်ပါတိတိနဲ့ရှစ်ပေးကြတာဟိုမထက်နဲ့မတွေ့ဘူးလားမထက်နဲ့ပုံလေးမြင်ချင်တယ်မတွေ့ရကြပြီနော်မထက်နဲ့တွေ့ပါအောင်ဆိုတော့အဲ့လိုလေးလာမင်းညာဟုတ်တယ်ဟုတ်တယ်ဒီနေ့ရောက်ကိုမြင်စိတ်ချမ်းသာပြီးသဘောကျအားတက်တယ်အဲ့ပေါ်တော့ကိုရီအားပေးရင်းနဲ့အဲအဲကိုရီအားပေးရင်းနဲ့ကိုရီနဲ့ကိုကြည့်ရင်းနဲ့တချို့ LGBT ဆောင်ရွက်လေးဆိုအားရှိရယ်အဲမူတီရလာရယ်ဆိုရင်လည်းကိုကျေနပ်ပြီပေါ့နော်အဲတော့ဆိုအဲ့လိုရသွားရယ်ဆိုတော့အများကြီးပဲဟုတ်ကဲ့ဆက်ကြတော့လေဆက်ကြတယ်လေဦးလေးနဲ့ဆက်တယ်ရွေးဝင်တဲ့အချိန်မှာရှိခဲ့တာ
ွေးသားမိမအစ်မမှာရှင်အချစ်တော်လေတွေးသားမိမအစ်မမှာမိန်းလေးကြောင့်မှဆိုလို့ရှိရင်မိန်းလေးချင်းချစ်ကြရင်ချစ်တော်ချစ်တယ်ချစ်တယ်ဒီမှာတို့ရေးသားရှိရဲ့အဲ့လိုပေါ့ဟုတ်တယ်ကောင်းလေးကတက်တက်ဒါမိန်းလေးချင်းချစ်ဟုတ်တယ်စိတ်တရားနေကူကူဆင်းဆင်းချစ်တာတခြားဘာတဏှာစိတ်မှမပါဘူးတဏှာစိတ်မှမပါဘူးရှင်တို့လိုမဖြစ်ဘူးပြောချင်တာမဖြစ်ဘူးဝမိမစစ်စစ်ကြီးပါမိမစစ်စစ်ကြီးပါအဲ့ဒါလည်းပြန်ထည့်အောင်နော်နောက်ခံအတန်နေနဲ့အင်တာဗျူးတွေမီဒီယာတွေနောက်ခံအတန်နေနဲ့ရုပ်မပြတဲ့မီဒီယာတွေနော်ဟိုယောက်ျားဟုတ်ပါရဲ့ကျမရွက်ပြီဟုတ်ပါရဲ့ကျမယောက်ျားပါလို့ဖေမကျင်းတဲ့မှာလားဆိုဖေမကျင်းတဲ့ပါလားဆိုဖက်ချလိုက်တယ်ကျမယောက်ျားပါဆိုတဲ့အရှက်ဟာပဲယူတယ်ယူပြီးတော့အဲ့အတန်ကိုကြာတော့ထည့်တယ်နော်ပုံမှန်ဆိုကိုရီအတန်ကိုမထည့်ဘူးသူတို့တန်နဲ့ပဲသူတို့ပြောတာလေအဲ့အချိန်ကျတော့အဲ့အတန်လေးကိုရအောင်ထည့်တယ်အခုလည်းထည့်ပါကျမမိမစစ်စစ်ပါကျမမိမစစ်စစ်ပါဘဲထားပါတယ်ရီစားရှိပါတယ်ဒီနေ့ယောက်ျားယူပြီးကလေးမွေးမှာပါအဲ့ဒါလည်းထည့်အောင်နော်နောက်ကအတန်လေးနဲ့လည်းပျော်ပေးကြအောင်ပန်းချင်းမယ်နော်ဟမ်ပန်းချင်းမယ်နော်အပန်းချင်းအချင်းချင်းအပျော်ဖြစ်နေနေတော့ကြဲရမယ်သူအရင်ယူသွားရင်တော့မပျော်တတ်ဘူးပျော်ပျော်ပြင်ကိုညမလေးဆိုအရင်ယူသွားတာနော်ဖြစ်စရာဖြစ်စမ်းကြည့်မယ်စမ်းကြည့်မာကြီးမာကြီးမာကြီးอ่ะမာကြီးရဲ့နောက်လမ်းစီကိုလိုက်စမ်းကြည့်မယ်ညမလေးစမ်းကြည့်မယ်ဘေဘီလေးမပျော်ရင်ချိန်ပေးမယ်โอเคโอเคတားလေးမွေးလိုက်ပေးစားမယ်โอเคဟုတ်လားအခုရေโอเคဖြစ်နေတော့သူရင်ယူမှာပေးစားရဲသိနေလေအဲ့မှာကြည်နေနေတော့ပြောတယ်ကြက်သိန်းတောင်ထားလို့ထွက်လာကြည်နေနေအောင်လေလုံးဝလေအဲ့လိုမတင်ထားဘူး ID ကြီးနေကိုလေတည်လာတကယ်ကြည်နေနေလေအဲ့မှာမေမေနဲ့ပြောရနေဟဲ့ဟိုအကောင်လုံးတော်ရယ်ကွာဒါမဲ့ကိုဒါကိုမှဖြစ်နေအောင်ကိုမှဖြစ်နေတော့ကြည်လိုက်တဲ့ဟာမှာလောက်ဝါရယ်တစ်ခွက်ချင်းစီတိုင်းမှာအဲ့လိုမျိုးမျက်လုံးညာဆာအဲ့လိုတောက်ညာလေးကြည်လိုက်ရမှာဟိုတနာစရာဖြစ်တဲ့အချိန်မှာမျက်လုံးညာအဲ့လိုလေးချစ်ချင်းမှုလေဝင်ငါအဲ့လိုကြည်နေရတော့ဘောကြာကြာနေမယ်လေဘူးကတီဦးချစ်တယ်တီဦးကြောက်တဲ့အောင်လို့ချစ်မျိုးနဲ့ချစ်ပါလေကြောက်လို့ပြေးသွားလိုက်တော့တရားခေါ်နေပြီးတဲ့သွားလိုက်အောင်မယ်နော်ကြောက်တဲ့အောင်လို့ချစ်မျိုးနဲ့ချစ်ပါမတ်တက်ထွန်းလို့ချစ်နေတယ်မတ်တက်ထွန်းလို့ချစ်ပဲဘာမှမသိလိုက်ဘူးဘာမှမသိလိုက်တဲ့ချစ်ပြီးအောင်ချစ်နေရင်ပြီးအောင်အတားကျေးဇူးတင်ပါတယ်